အားလုံးဝမင်္ဂလာပါခင်ဗျာကျွန်တော်ကတော့အဟာရဆရာဝန်ဒေါက်တာညင်ကျော်ဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်ပြောချင်တဲ့အကြောင်းအရာလေးအကြောင်းတော့ကလင်းငယ်တွေကိုခန်းအတောင်ဘယ်လိုမျိုးစားဆိုင်ချွေးရမလဲဆိုတာကိုပြောပြပေးချင်ပါတယ်ကလင်းငယ်တွေကိုခန်းအတောင်ဘယ်လိုစားဆိုင်ချွေးရမလဲဆိုတော့အဓိကတော့ကျွန်တော်ဗိုက်တာမင် C ကျွယ်ဝတဲ့အစားအစာလေးချွေးဖို့လိုအပ်ပါတယ်ဗိုက်တာမင် C ကျွယ်ဝတဲ့အစားအစာဆိုတာဘာလဲဆိုတော့ကျွန်တော်တို့မိဘတွေအများဆုံးသိထားတာကကြတော့ချင်းတဲ့အသီးတွေပေါ့နော်ဥပမာဆိုကျွန်တော်တို့လည်းလိမ္မော်သီးလိုမျိုးတွေပေနောက်ကကြတော့မလကာသီးလိုမျိုးတွေပေနောက်ကတံမြာသီးလိုမျိုးတွေမှာပါတယ်လို့ပဲထင်ကြတယ်။များသောအားဖြင့်အဓိကတော့ကျွန်တော်အစားအသောက်တော်တော်များများမှာပြောရမယ်ဆိုအသေးအနံတော်တော်များများမှာဗိုက်တာမင် C ကျွဲဝပါတယ်။ PR ဆိုရင်ခရမ်းညင်သီးလိုမျိုးပါစကျွန်တော်တွေကျွေးပေးလို့ရပါတယ်။ဆိုတော့ဒီလိုမျိုးအစားအသောက်လေးကျွေးပေးခြင်းအားဖြင့်ဗိုက်တာမင် C ကကျွန်တော်တွေအခုနောက်ပိုင်းဖြစ်နေတဲ့ရာသီတုပ်ကွေးရောဂါတွေပါတွေကိုလည်းတစ်ဖက်တစ်လမ်းအနေနဲ့ကာကွယ်မှုမိသားဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တွေကကလင်းငယ်ကိုခန်းတက်ဖို့အတွက်ဆိုရင်နံပါတ်1ကဗိုက်တာမင် C ကျွဲဝတဲ့အစားအစာလေးကျွေးဖို့လိုအပ်ပါတယ်။နောက်တစ်ခုကကြတော့ကျွန်တော်တွေကဗိုက်တာမင် A ကျွဲဝတဲ့အစားအစာလေးကျွေးဖို့လိုအပ်ပါတယ်။ဗိုက်တာမင် A ဆိုတာဘယ်လိုအစားအစာမျိုးလဲပြောရမယ်ဆိုရင်တော့အဓိကကတော့ကျွန်တော်တွေကအဝါရောင်ရှိတဲ့အစားအစာတွေပေါ့နော်။အဝါရောင်၊လိမ္မော်ရောင်ရှိတဲ့အစားအစာ။ဥပမာဆိုရင်ကျွန်တော်တွေမုံလာဥနီလိုမျိုးတွေ၊ရွှေပြုံသီးလိုမျိုးတွေ၊ကစွန်းအဝါလိုမျိုးတွေပြီးတော့တရက်သီး၊သင်္ဘောသီးစတဲ့အသီးတွေမှာဆိုလဲဗိုက်တာမင် A ကျွဲဝဆိုတာပါဝင်တဲ့အတွက်ကြောင့်ကလင်းငယ်တွေကိုကျွန်တော်ကျွေးပေးလို့ရပါတယ်။တစ်ဖက်တစ်လမ်းအနေပြီးတော့လဲသူကကိုယ်ခံအတန့်စီရဲ့အပြင်ဝမ်းပြဝမ်းလျှော်ယောဂတွေကိုလည်းတစ်ဖက်တစ်လမ်းအနေကျွန်တော်တို့ကာကွယ်ပေးနိုင်တဲ့အစွမ်းသက်တည်ရှိပါတယ်။ကဲနောက်တစ်ခုကကြောက်ဘလို့အစားအစာတွေကျွေးပေးရမယ်ဆိုရင်ဇင်းဓာတ်ကျွဲဝတဲ့အစားအစာတွေပါ။ဇင်းဓာတ်ကျွဲဝတဲ့အစားအစာဆိုတာဘလို့မျိုးတွေမှာပါလဲဆိုရင်တော့အဓိကကတော့ကျွန်တော်တွေကဒီအစိဆံလိုမျိုးတွေမှာပါတယ်။ရေရွက်ပစ္စည်းတွေမှာလည်းပုံပြီးတော့ပါလဲရှိတယ်။ဥပမာဆိုကျွန်တော်ပင်နယ်စာတွေစားမယ်ဆိုရင်ဇင်းဓာတ်ကျွဲဝစာရရှိပါတယ်။အဲ့လိုအစားအစာလေးစားပေးခြင်းအပြင်လည်းကိုယ်ခံအောက်ကိုတစ်ဖက်တစ်လမ်းအနေညှင့်တင်ပေးနိုင်ပါတယ်။အရေးကြီးဆုံးတစ်ခုကတော့ပါလဲဆိုတော့အသားဓာတ်ပါ။ကျွန်တော်တွေကခုနကျွန်တော်အရှင်းမှာပြောခဲ့တဲ့အစားအစာတွေပဲစားပြီးတော့အသားအတက်လုံောက်အောင်မစားဘူးဆိုလေခလင်းငယ်တယောက်အနေနဲ့ဘလိုနည်းနဲ့မှဒီကိုခံအတက်လာမှာမဟုတ်ပါဘူးကိုခံအတက်လာဖို့အတွက်ဆိုရင်ကျွန်တော်တွေကအသားအတက်ကိုပြေအောင်စားပေးရပါမယ်အသက်2နှစ်အထက်ကလေးတယောက်ကအသားအတက်ကိုတစ်နေ့ကိုဘလောက်စားသင့်လဲဆိုရင်တော့6ချက်သားနေပြီးတော့10သားတိဝင်အောင်ကျွန်တော်တို့ကျွေးပေးဖို့လိုအပ်ပါတယ်အဲ့လိုမျိုးအသားတွေပါတယ်စားလို့အဆင်မပြေဘူးဆိုလေအထူးသဖြင့်နောက်တစ်ခုကတော့ဘာကျွေးလို့ရလဲဆိုတော့ကြက်ဥကျွေးလို့ရပါတယ်ကြက်ဥဆိုတဲ့နေရာမှာကျွန်တော်ကြက်ဥအကာကိုကျွေးစေခြင်းပါတယ်အနှစ်ကတော့တစ်နေ့တစ်လုံးဆိုလုံးလောက်ပါပြီတစ်နေ့တစ်လုံးထပ်ပေါ်ရင်ကလေးငယ်တွေမှာလည်းကိုလက်စထရောတွေအများများလာတတ်ပါတယ်ဒါကြောင့်မို့ကျွန်တော်တွေကကြက်ဥကျွေးမယ်ဆိုကြက်ဥအကာကိုတစ်နေ့နှလုံးသုံးလုံးထိကျွေးလို့ရပါတယ်အဲ့ဆိုရင်ကလေးတွေကကြော်သားတွေညားလာပြီးတော့တစ်ဖက်တစ်လမ်းနေပြီးတော့လေကိုကန်ဆောင်းရည်ကိုညှင့်တိပေးနိုင်မှာဖြစ်ပါတယ်ဆိုတော့နောက်တစ်ခုကကြာဒီ protein diet ကျော်ဝဖို့အတွက်ဆိုရင်အသားရဲကြက်ဥရဲ့အပြင်နှုတ်နဲ့နှုတ်ထွက်ပစ္စည်းတွေလည်းကျွန်တော်ကြွေးဖို့လိုအပ်ပါတယ်ဒီနှုတ်နဲ့နှုတ်ထွက်ပစ္စည်းတွေမှာဆိုရင်တော့နီးမျိုးစုံနဲ့လာကြတယ်ဒိန်ချင်လည်းရှိတယ်နွားနှုတ်တွေလည်းရှိတယ်ဒိန်ခဲတွေလည်းရှိတယ် cheese တွေလည်းရှိတယ်ပေါ့နော်အဲ့ဒါကိုကိုကတော့အဆင်ပြေတယ်လို့လေးကြွေးဖို့တော့လိုအပ်ပါတယ်ဒါမဲ့သတိထားသင့်တာကကြာတော့အရန်ချိုလုံးတဲ့အစားအစာတွေကိုတော့ရှောင်ပေးသင့်ပါတယ်တချို့သောနှုတ်နဲ့နှုတ်ထွက်ပစ္စည်းတွေမှာဆိုရင်နှိုးကတော့ကောင်းပါတယ်ဒါပေမဲ့တရားတွေတောက်လို့ကောင်းအောင်တရားတွေအများကြီးထည့်လိုက်တဲ့ချိန်ကျရင်ကလင်းငယ်တော့မကောင်းပါဘူးဒီတိုင်းမှာပဲကျွန်တော်တို့တချို့တော့ဒိန်ချင်နေမှာဆိုရင်လည်းတရားတွေများနေတာတွေ့ရတတ်တယ်ဒါကြောင့်မို့ကျွန်တော်ဝဲနေရမှာဆိုရင်အချိုလျှော့ထားတယ်တရားလျှော့ထားတယ်နှုတ်နဲ့ဒိန်ချင်တွေကိုလည်းရွေးချယ်ပြီးကျွေးပေးဖို့ကျွန်တော်ကတော့တိုက်တွန်းချင်ပါတယ်ဆိုရင်ကျွန်တော်အခုပြောရတဲ့အတိုင်းဆိုရင်တော့ကလင်းငယ်တွေကိုဒီကိုခံအားညှင့်တင်ပေးဖို့အတွက်စားသင့်တဲ့အစားအစာလေးကဒီရာသီဥတုနဲ့အကျန်းကိုလိုအပ်တဲ့အကြောင်းအရာလေးတစ်ခုဖြစ်ပါတယ်ဒါကြောင့်မို့ကလင်းငယ်တွေကိုကျွန်တော်ဖြစ်နိုင်ရင်တော့အသားဓာတ်ပြေဝအောင်ကျွေးမယ်ဗိုက်တာမင် C ကျွဲဝတဲ့အစားအစာတွေဗိုက်တာမင် A ကျွဲဝတဲ့အစားအစာတွေနဲ့ဇင်းဓာတ်ကျွဲဝတဲ့အစားအစာတွေကိုညအောင်ကျွေးခြင်းအပြင်ကလင်းငယ်တွေကိုခံအောင်မြင့်တင်ပြီးတော့ယာတီတုပ်ကွေးဖြစ်တာတွေဝင်းပြဝင်းရှော့ရှော့ပါတွေကိုလည်းကျွန်တော်ကာကွယ်ပေးနိုင်မှာဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျ